ဆွေးနွေးနေတာကြီးဒီရင်းမိခက်ကားတွေအင်္ဂလိပ်ရှာကြီးဒီလူရဲ့ဘဝတွေငြိမ်းချမ်းနေတာကြီးပြီးဖြစ်နေတဲ့စစ်ပွဲတွေလူငယ်တွေရင်ထဲမှာငြိမ်းချမ်းနေပါပြီဝိကပြောတာကြည်တွေ့ရနေတာတွေကိုကုန်ရှောက်ဆဲနိုင်တာဆက်သွားရင်တနေ့ကျအားလုံးဖို့ကြောက်မယ်ဒီပေါ်ကြီးအောက်နဲ့ရေပေါ်ကြီးအောက်ကတရံစာသားတွေအလုံးတော့ပဲတမိုင်းကိုကြည့်လိုက်ကွာစီလုံးသွားမှာပေါင်းချင်တဲ့နိုင်ငံတွေကကုန်ကြိုက်ပဲဒီပုံတွေကြားနဲ့ဒီပုံချီတွေကလည်းပုံချီရမယ်ဒီတော်သူစိတ်ရှိရလားမရှိရလားမိဖို့တွေတော့အရင်ဆုံးဖြစ်ရမယ်ဘာသာကြောင့်လည်းရှာကြီးမသွားပါနဲ့ခဝီတဲ့တွေနိုင်ပြီးသားပါကွယ်ဒီတော်သူကြီးစီလုံးမှာအာရှရဲ့စီးပွားရေးတွေကိုတိုင်ပြီးစားပါမယ်ငါကတ်အတွက်တိုင်းပြည်ကိုရှင်းလို့ညညာနဲ့ပြောနေတာတွေနားဝင်းနေပါနဲ့ဘာကြောင့်မို့လို့ကိုယ့်နိုင်ငံသားတွေရဲ့အချင်းချင်းတစ်ခါတည်းတွေကိုအားပေးနေတာလဲစောက်တွေနဲ့ခဲတွေဟိုကြောင့်တော့ဒေါ်လာစိတ်တွေနဲ့တွေဓာတ်သူတွေပါနဲ့လူသက်တွေမှာဘုံရရရှိတော့မှနိုင်ရဲ့အားကတော့အားသေးတွေပါပဲငြိမ်းချမ်းပါစေဒီနယ်ရဲ့စိတ်နဲ့ပါစေအာရှရဲ့မိန်လမ်းပါနေအမြဲဆုံးငြိမ်းချမ်းရပါစေ peace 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 Peace, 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 peace. သူတကယ်ကနေပုံဝဲတွေတုတ်ခံနိုင်ငံကြီးတွေရဲ့ကျိုးဆွဲတွေလုံးအင်ဂျင်ချင်းရန်တွေဒိုးခွက်တွေလို့ကွာနိုင်ငံကကတော့လေကျိုးမဲ့တွေလုံးညီကိုတွေကွာသုံးခွက်တွေဖုတ်တပြေတဲ့ပေါ်မှာလေတမိုးတွေလို့ဓာတ်တို့တို့ရဲ့ညီလို့ကွာစုံနေပါအောင်မယ်စုံနေတယ်လို့အယုံခံပါပဲစီးလုံးကိုလိုးတန်ပါကွယ်တိုင်းတစ်ပါးမှာချိုးချံသွားနဲ့တို့လူတို့ညနာတွေကိုယုံခံပါနဲ့ဒီအောင်စုမှာခိုးတန်ပါတယ်တနေ့ကျရင်မိုးပြန်လာမယ်ခုလိုမျိုးသုံးနိုင်ငံတွေအားလည်းရက်နိုင်ပြီးရင်အောင်ချိန်ကြရင်တမျိုးပြန်လာမယ်ဘုံရောက်ချိန်ခိုင်ဘယ်သူကလာပြီးတော့တရားတွေပေါ်လို့ရပါလေအချင်းချင်းတွေတက်ဖြတ်နေတော့လူစားအရေးတွေကတအားတွေရောလို့ကြလာတယ်အတိတ်ကဖြစ်ရတဲ့စိတ်ကဖြစ်ပြီးတော့အမားတွေရောလို့မချပါနဲ့ငင်းငင်းရုံလို့ကြီးဝဲဝဲနေပေါ်မှာစကားတွေပြောလို့ရပါတယ်ငင်းချမ်းပါစေဒီနယ်မစိမ်းရပါစေအာရှရဲ့မိန်လမ်းပါနေအမြဲဆုံးငြိမ်းချမ်းရပါစေ peace peace peace